အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Nobel တော့ဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ကျွန်တော်ကို PUBG Mobile ဘက်ကနေဒီနေ့ event အသစ်တစ်ခုထွက်ရှိထားတာရှိပါတယ်ဗျာအားလီ summer celebration ဆိုတဲ့ event ပဲဖြစ်ပါတယ်ဒီ event မှာတကယ်ကျွန်တော်အနေနဲ့တော်တော်လေးကိုလွယ်ကူတဲ့ mission နေဆိုပြီးမှဒီမှာကျွန်တော် sticky rice dumpling parachute skin ဒီကကျွန်တော်လေထိ skin ကို free အပိုင်ရရှိမှာပဲဖြစ်ပါတယ်ဗျာဒီ event နဲ့ပတ်သက်ပြီးကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာဖြစ်တဲ့အတွက် video လေးကိုစားအောင်ကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာကဲဒါဆိုကျွန်တော်အချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ Impressive. Okay, that's a job. But how is on the engine only? And yeah, but I'm event section. Shiba, yeah, even a win. Be by the edge or taste so much. Email so in the engine. Alone in a time. Ali summer celebration collection. So, my event that could touch Yara Shiba. Then, the map at Mao's only in a pop. Yeah, below reward day. We are similar in those or GGGM. Yeah, reward day. Chibo so in how much on Ali summer celebration redemption. So, Rashiba, the engine or a tail win. Be by yeah, the even was email. So, you know, the match of Konea and Alan in a Saturday and Alan. He to Amabe, Chipa, Susu Bong engine on Ama, Salia, Chain Yashima. ဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ပထမတစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်နာမှာဒီရက်ကတ်2ပတ်ပေါ့ဗျာဒီမှာကျွန်တော်တည့်ရွတ်နှစ်ခုရှိတယ်ဆိုရင်အေဂျီကောင်းရင်စီကျွန်တော်20ရရှိမှာဖြစ်ပါတယ်နောက်တစ်ခုကဒီမှာကျွန်တော်တည့်ရွတ်စုစုပေါင်း80ရှိတယ်ဆိုရင်တကယ်ကျွန်တော်အနေနဲ့ဒီရက်ကြည့်မယ်ဆိုရင် ရရှိမှာဖြစ်ပါတယ်ဆက်လေးရပေါ့ဗျာဒီမှာတကယ်ကျွန်တော်အနေနဲ့အမြင်နဲ့ကလပ်စစ်မုံမှာမစ်ရှင်နေဆိုရမှာပဲဖြစ်ပါတယ်ဗျာပထမတစ်ခုကိုကြည့်မယ်ဆိုရင်တော့တကယ်ကျွန်တော်အနေနဲ့ကလပ်စစ်မုံမှာရန်သူ3ယောက်ကိုတက်တယ်ဆိုရင်ဒီကကျွန်တော်တည့်ရွတ်တစ်ခုကိုရရှိမှာဖြစ်ပါတယ်နောက်တစ်ခုကကလပ်စစ်မုံမှာရန်သူ9ယောက်ကိုတက်တယ်ဆိုရင်တည့်ရွတ်နှစ်ခုရရှိမှာဖြစ်ပါတယ